တဘာဝတိုင်းတိကျလာပါတဲ့ညက်ကုံလေးတစ်စုံကိုပိုင်ဆိုင်ကြပါသလားဘယ်လာရဲ့1 minute buffer eyebrow ရှိရနော်လွယ်လွယ်နဲ့မြန်မြန်ဆွဲနိုင်ရမယ်ဆွဲထားရင်တဏီကုံလေးခံတယ်လေရေစုပ်ခံရမယ်ချွေးစုပ်ခံရမယ်ပြတ်မနေပြရဘူးလက်ဖက်စီပါတာကြောင့်အစီပြန်မှုကိုထိန်းသိမ်းပြီးညက်ကုံမွေးလေးတွေပါပို့ပြီးတက်မှလာတာပေါ့တခါဆိုးရတာနဲ့တဏီကုံခံဘူးတဘာဝတိုင်းညက်ကုံမွေးလေးတွေနဲ့ခွဲခြားဖို့တော့တော်တော်ခက်သွားမှာနော်ဘယ်လာ 3D eyebrow အနုပညာအလုပ်တွေကိုစေဆက်တယ်လို့လုပ်နေတဲ့တရုတ်ဆောင်ခင်ဝါတယောက်ဟာလာမယ့်ဒီဇင်ဘာလတတိယပတ်အတွင်းမှာမန္တလေးမှာရုပ်ရှင်ဇာတ်ကားကြီးရိုက်ကူးဖို့ရှိနေတယ်လို့သိရပါဗျ။အေးညီမမန္တလေးမှာကားကြီးရိုက်ဖို့ရှိရပါတော့။မန္တလေးမှာကားကြီးရိုက်မယ်။ဒီကားကတော့ဟိုမခိုင်အနီမိုးရဲ့မခိုင်လေးရဲ့ပြီးတော့အငယ်လေးရဲ့ကုကျော်ရဲ့အောင်ရဲ့ပြီးတော့ကိုသူရိယပါမယ်။အဲပြီးတော့စွိဆန်ပါမယ်။ဒရိုက်တာကတော့ဦးညွမမညင်ညာပေါ့နော်။အောင်တရိယပါ။ဒီကားကတော့မိသားစုကားလေးပေါ့ညီမကမခိုင်လေးရဲ့သမီးအန်ကယ်လေးရဲ့သမီးပေါ့နော်အာဒီမိသားစုဒရမာကားလေးပေါ့ဒီကားတော့မခိုင်လေးဇက်ပေါ့နော်ညီမတို့ WiFi support လုပ်ပေးချင်ပါမို့ခေယုံဟာလက်တလုံးမှာ Travel Sam 2 company တခုနဲ့အတူကော့တောင်းကို documentary တခုရိုက်ကူးဖို့ဒီဇင်ဘာလ6ရက်နေ့ကစတင်သွားရောက်တာဖြစ်ပြီးဒီရိုက်ကူးရေးခီးစင်မှာတော့တရုတ်ဆောင်ရဲတိုက်နဲ့တရုတ်ဆောင်နေမင်းတို့လည်းပါဝင်သွားတယ်လို့သိရပါဗျ။တရုတ်ဆောင်ရဲတိုက်နေမင်းတို့နဲ့အတူကော့တောင်းရှိကျွန်းကျွန်းမှာ documentary တွားရောက်ရိုက်ကူးမှုနဲ့ပတ်သက်ပြီးခင်ဝါကအခုလိုပြောပါဗျ။ညီမအခုလက်ရှိကတော့ကြော်ညာရိုက်မယ်ညီမပြီးရင် travel တို့တက်ခိုးကနေပြီးတော့ညီမတို့ကော့တောင်းခေးစင်ပေါ့နော်။အဲ့ဒါကိုညီမတို့တွားဖို့ရှိရဲအဲ့တော့ကြော်ညာရောအခေးစင်တော့ကောပေါ့နော်။ပါမာကကိုရဲတိုက်ပါမယ်ကိုနေမင်းပါမယ်။ဟုတ်ဓာတ်ပုံ driver ကဥညာနာပေါ့ဟုတ်အဓိကတော့ညီမတို့ဒီဟိုပါပဲခီးသွားတယောက်လိုပါပဲသူတို့တွေဒီ travel and tour နဲ့ညီမတို့ခီးသွားကြရဲသူတို့ရဲ့အလှပတွေဒီဟိုညီမတို့သွားမဲ့ကော့တောင်းကြီးကျွန်းကအလှပတွေဒေသန္တရပုဒ်တရတွေရဲ့ပြီးတော့ဒီမာယာရှိရဲ့အစားအစာတွေဒေသကန်တွေဘလို့မျိုးလေးလဲပေါ့နော်အဲ့လိုမျိုးညီမတို့ documentary ပုံစံမျိုးလေးနဲ့ရိုက်သွားကြမှာပေါ့ခင်ဝါဟာရဲတိုက်ရဲ့ပြည်သက်တူဖြစ်တဲ့အတွက်ရဲတိုက်နဲ့အတူပထမဆုံးအနေနဲ့ရိုက်ကူးရေးလုပ်ရတာပြောတယ်လို့အခုလိုပြောပါတယ်ညီမအနုပညာမလုပ်ခင်ကလေးရာကိုတကယ်ကိုဒီလောကမှာလည်းခဲနီမလေးတဲဆွဲပေါ့နော်ညီမကြိုက်ကြရဲသူက attraction လဲကောင်းတယ်ပြီးတော့ဟိုတရုတ်ဆောင်လဲကောင်းတဲ့မင်းသားတလက်ပေါ့နော်အကုန်လုံးသူပြန်ထွက်လာကြတော့အဲဝန်သားစွာနဲ့ကြိုဆိုကြရတယ်ညီမလည်းပြိသက်သူ့ရဲ့ပြိသက်တအုပ်ပဲပြီးတော့ဟိုဒီလိုမျိုးစီနီယာအကုန်နဲ့လည်းခီးတူသွားပြီးတော့ဒီလိုမျိုးဒိုကူမန့်ထရီသဘောအနေနဲ့ရိုက်ရမယ်ဆိုတော့ပျော်ပါတယ်ဟုတ်တရုတ်ဆောင်ခင်ဝါဟာကော့တောင်းခီးသွားအစီအစဉ်ကို3/8/4ရက်ခီးသွားရောက်မှာဖြစ်တယ်လို့သိရက2018ခုနှစ်ထဲမှာလဲသူပါဝင်တရုတ်ဆောင်ထားတဲ့ရုပ်ရှင်ဇာတ်ကားတွေယုံတင်မှုရှိတယ်လို့လည်းသိရပါတယ်